တော့လားအမ်ကြောက်ပေါက်တဲ့တနားလောက်ပဲရှိပါသေးတယ်ရှင်းညဉ့်ညနာလားတနားလောက်ဆိုအာညဉ့်ညနာမပေါ့တဲ့ကွာဒီတိုင်းမစကားပြပြောလိုက်တာမတဲ့ရလဲစိတ်ကြီးပဲဆိုးတဲ့ရလဲမဆိုးပါနဲ့နော်ဆင်ပြောလိုက်နော်ကွာဒီတိုင်းမပြောလိုက်တော့နော်တဲ့ရှင်းနော်ရှင်းတတိထာနေတဲ့လေစပင်ဖြောက်လိုက်တာလားတဲ့ဟုတ်တယ်ကွာဖြောက်လိုက်တာလေဟာအရလာပဲနော်မင်းစပင်ဖြောက်လိုက်တာတဲ့လေအရင်တယောက်ကလည်းအဲ့လိုပဲပြောတယ်ဟိုဤမွေးတယ်လားဟုတ်တယ်အရင်ကလက်ကျပလင်လေးကြံလို့လေပြန်ဆွတ်ကြည့်တာအနံလေးကကောင်းတယ်လို့အားကြောင့်ပါလေရှင်အရင်တယောက်ကိုတတိယလို့ဆက်လာအာမဟုတ်ပါဘူးတဲ့ရတယ်ဘယ်လိုတတိယဆရာလားကိုရှုတယောက်လုံးဘေးမှာရှိတော့ကိုတတိယဆရာလားအရင်ပြောင်းဒါပေမဲ့အနံလေးကောင်းလို့ပြန်ဆွတ်ကြည့်တာရှင်သူ့ကိုချစ်နေတယ်လို့ဆက်လာပေါ့ဟာမချစ်ဘူးကိုရှုတယောက်လုံးချစ်ရလေဘယ်လိုမှမပြောနဲ့အာရှင်ကျက်ကျက်တတိထားလေဟာဒီပါတဲ့ရကိုခဏလေးဒီကိုပဲကြည့်နေအာရှေ့ကကားလေးလှလို့ကြည်တာတော်တော်လှတယ်ကားအချစ်ဆရာကားလေးကဖြစ်လာအဲ့လိုကိုကားကိုကြည်ရလားကားရဲ့ဟိုးရှေ့ကတမန်ကကောင်းမောက်ကြည့်နေဟာတဲ့ပြောမှာကိုတော်ကြောင်ရကိုတော်မမြောင်တဲ့ဘလူလှမ်းမြင်လိုက်တမန်မှာကောင်းမလေးတော်ကိုဘာလဲရှင်ပြနဲ့ဟာဘာမဟုတ်ရပါဘူးတဲ့ရလဲကားကိုပဲကြည်တာပါကိုကရှင်နဲ့တစ်ခါနဲ့ပြက်ပြီတဲ့မဟုတ်ပါဘူးတဲ့ရ